iPad မှာပေါ့ Lightroom ဘယ်လိုကစားပြီးတော့ edit လုပ်လဲဆိုတာကိုကျွန်တော်ပုံလေးတစ်ပုံနဲ့ edit လုပ်ပြမှာဖြစ်ပါတယ်အဲဒီနေရာမှာလို့တယ်ကိုကျွန်တော်တို့ရောက်ပြီဆိုပါတော့เนาะဒီပုံလေးတစ်ပုံပေါ့เนาะဒါနေထွေလိုက်လေးနဲ့ရိုက်ထားတဲ့ပုံပေါ့ buffer မှာမပါဘူးသူရဲ့တဘာဝရှိတဲ့အတိုင်းတိုင်းတင်နေပဲရိုက်ထားတာပေါ့เนาะ အဲ့ဒါလေးကိုကျွန်တော်တို့စပြီးတော့ပြင်မယ်ဘယ်လိုပြင်မလဲဆိုတော့ကျွန်တော်တို့ဒီနေရာမှာကျွန်တော်အားနည်းတဲ့ထင်တာတော့เนาะဒီစကင်တုံးလေးတွေပေါ့စကင်တုံးလေးတွေကိုဘယ်လိုလုပ်မလဲကျွန်တော်တစ်ချက်လုပ်ကြည့်မယ်အဲ့မှာပထမဆုံးအနေနဲ့ ရောဆိုလို့ရှိရင်ဒီလိုမျိုးတွေရှိမယ်เนาะအော်တိုဗီကာလာနဲ့ပတ်သက်တဲ့ဟာโอเคအဲဆင်နီကင်မရာဆင်နီမက်တစ်ဆိုလို့ရှိရင်လန်စကိတ်နေချာပေါ်ထရိတ်ဆိုပြီးတော့ရှိမယ်เนาะအဲဒီမှာအက်ဒရက်ဆိုလို့ရှိရင်အက်ဒရက်နဲ့ပတ်သက်တဲ့အယောင်လေးတွေပေါ့เนาะဒါသူ့အော်ရီဂျင်နယ်ပြင်ပြီးသားလေးတွေအဲ့ဒါတွေကတော့အများကြီးရှိတာပေါ့เนาะအဲ့ဒီမှာကျွန်တော်ကာလာမက်ဂျီနီယာပေါ်ထရိတ်လေးန
်။ Okay. ဒီမှာ profile ပြောင်းသွားပြီ။ရင်ကျွန်တော်ဒီမှာ adjust လုပ်မယ်။ adjust မှာမှ lighting နဲ့ပတ်သက်ပြီးတော့ကျွန်တဲ့ lighting တွေကောင်းတယ်ဆိုလို့ရှိရင်ကျွန်တော်က selected profile နဲ့သွားမယ်နော်။ဒီမှာပေါင်းလေးရှိတယ်။ပေါင်းလေးကဒီမှာ select subject, select sky, brush, radius, vita,Radiant, Radiant, Color Range, Luminous Range ဆိုပြီးအမျိုးမျိုးရှိတယ်ပေါ့နော်ကျွန်တော်အဲ့ဒါ brush လေးနဲ့ပဲသွားလိုက်မယ် brush နဲ့ brush မှာမသူ့ရဲ့ size တွေဒီမှာရှိမယ်30တဲ့ဒီမှာတစ်ချက်ဆိုင်လိုက်လို့ရှင်သူ့ရဲ့ brush size ကပေါ်လာပါလိမ့်မယ် GD တွေပေါ်တွေ့လားအဲ့မှာကျွန်တော်လည်းမျက်နှာပဲလောက်မှာဆိုတော့ okay ချစ်တဲ့လေးဆွဲကြည့်လိုက်မယ်အယောင်လေးနဲ့Okay. ဒီနားလောက်လေးပေါ့နော်. Okay. အဲ့ဒီမှာမပါတုံးမလဲဆိုတော့ကျွန်တော်က light နဲ့ highlight လေးတွေကစားကြည့်မယ်. shadow လေးတွေကစားကြည့်မယ်. ပြီးလို့ရှင် white လေးတွေကစားကြည့်မယ်. ပြီးလို့ရှင် exposure ကိုနည်းနည်းလင်းပေးလိုက်မယ်. Okay. အဲ့မှာ color နဲ့ပတ်သက်ပြီးတော့သွားသွားနှီးနေတာလေးကိုနည်းနည်းပြန် show ပေးမယ်.situation ကနှကန်းဒီဟာလေးပြန်တင်ပေးမယ် okay ဝင်ပြီးလို့ရှင် effect မှာ quality လို့လို့ရှင်ဝါသွားမယ်ဗျာ smooth ဖြစ်တာမျိုးပေါ့နော် dehaze တင်နေဆိုလို့ရှင်ဖြူသွားမယ်ဖြူတဲ့ဘိုင်းလို့ရှင်နေဆိုလို့ရှင်မြန်မာတွေကတော့ဖြူတာလို့ရှင်နေဆိုတော့ dehaze ကိုနည်းနည်းလေးကစားပြီးလို့ရပါတယ်အဲ့ဒါပြီးလို့ရှင်ကျွန်တော် detail ကိုတစ်ချက်နည်းနည်းပြန်တင်ပေးမယ်နော် sharpness နဲ့ noise တွေကို okayကျွန်တော်တို့ဒီလောက်လေးဆက်ဆက်ကစားပြီးသွားပြီးတော့နောက်ထပ်ထပ်ချိန်ကြည့်မယ်ဒီမှာ okay light ဒီမိုင်းမှာထပ်ချိန်ကြည့်မယ်ဆိုတော့ color မှာနည်းနည်းညီနေတော့ကျွန်တော်ညီအောင်ဘက်ကိုသိမ့်မကြိုက်ဘူးအဲ့တော့နည်းနည်းလေးပြန်ကစားကြည့်မယ်ဒီလောက်ဆိုလို့ရှိရင်ဒါမျိုးလေးပေါ့နော်တုံးလေးကြီး okay vibrant ဒီဘာဝဆန်ဆန်လေးပေါ့ရယ်နော် temperature okayဆောတော့ဆိုင်နေမှာရိုက်ထားဆိုတော့ okay okay ဒီနေရာမှာကျွန်တော်က luminous လေးနည်းနည်းလေးကစားပေးမယ်နော်လင်းအောင်ပါကို okay exposure လေးနည်းနည်းကစားကြည့်မယ်Okay. Highlight in the show me. Okay, red in the white in the dim video blood in the chavi. Down in the knee the little canzara, yes, no knee the canzaro. No tap your temperature out in the show me. Okay. By pressing, okay.Skin is nearly tap your smooth in the area. I don't profile any set to me.profile เนี่ยนี่มา reddish เนี่ย
fine cinematic မဟုတ်ပဲနဲ့ကျွန်တော်တို့ skin light skin နေရာနေသွားလိုက်မယ်เนาะ light skin နေရာနေမှာအဲ light skin portrait medium skin တုံးနေရာနေသွားလိုက်မယ် medium skin တုံးမှာကျွန်တော် PN3 လောက်ဆိုလို့ရှိရင်ဒါနည်းနည်းလေးအွားတွေများတယ် skin ပဲယူချင်တာဆိုတော့သူ့ကိုနည်းနည်းထက် short လိုက်မယ် skin smooth လေးပဲ okay အဲ့ဒီရောင်ပူကြိုက်တယ်ဗျဒီရောင်ပူကြိုက်တယ်ဆိုတော့ဒီရောင်လေးနည်းနည်းအဲ့မပြီးတော့မှဘေးကိုနည်းနည်းလင်းပေးလိုက်မယ်ဒါဆိုရင်ပြီးရင်ဆိုရင်ညီွာတွေ့မလားအဲ့လိုမျိုးရောင်တွေရတယ်ချို့ကြိုက်တဲ့လူတွေကြိုက်တော့ဗျကျွန်တော်တော့မကြိုက်ဘူးကျွန်တော်ပြီးရင်6လောက်ကိုပဲကြိုက်တယ်ပြီးရင် 4 ပြီးရင်6လောက်ကိုပဲကြိုက်တယ်ဗျအဲ့တော့ပြီးရင် 4 ပို့ကြိုက်တယ်ပြီးရင် 04 okay ရောင်နေလေး okay အဲ့ okay ဒီရောင်ကြိုက်သွားပြီဆိုရင်ဒီရောင်လေးကိုထပ်ပြီးတော့ just တက်လုပ်မယ်အဲ့ကာလာမှာအဲ့မှာကျွန်တော် background ကိုနည်းနည်းလေးပို့ပြီးတော့ဟိုဟာဖြစ်ကျင်တယ်ဗောနော် background နဲ့လူနဲ့ကိုပို့ပြီးကွဲထွက်ကျင်တယ်ဆိုတော့ background ယူလိုက်မယ် select select subject ယူပြီးလို့ရှိရင် inverse လုပ်လိုက်မယ် inverse လုပ်လိုက်ရင် background ဗောနော် background ကိုပို့ပြီးတော့နည်းနည်းလေးว่าဖြစ်ခြင်းနဲ့ ship နဲ့လေးနဲ့ color လေးပို့ပြီးအေးခြင်းနဲ့ okay highlight လေးထက်ချောင်းလေးပို့ပြီးလည်းနည်းပေါ့လိုက်မယ် white လေးချမယ် black လေးချမယ်ဒူပဲအဓိကပို့ပြီးနည်းလေး ship နဲ့ဖြစ်စေချာဆိုတော့ control လေးနဲ့တင်လိုက်မယ် okay ဒါဆိုရင် before after တစ်ချက်ကြည့်လို့ရမယ်အဲဒါ row set beforeafter before after before after ဒါမျိုးလေးတွေပေါ့နော်ဒီမှာဆိုရင် skin tone လေးတွေဒါဟောဆန်ဆန်လေးတွေပေါ့နော် okay ဒါမျိုးလေးတွေပြင်လို့ရပါတယ်ဆိုတော့အကြောင်းလေး share ပေးတာဖြစ်ပါတယ်ကျေးဇူးများတင်ပါတယ်